脸扭扭，嘟鸡腿脸扭扭，啪啪又耸鸡腿，扭扭学个手。嘿，三个你走。哎，别走嘛。别来搞呗。啊？别来搞。别来搞了嘛？哎，兄弟。别不会来搞，别来搞。啊？啥都会啦。这今天不会洗的，洗了我的，这个洗了我的，爸不会的。哦，你没买有那阿信的那么的有。哦，你讲没有那阿信的，看啦。嗯。没有阿信的，平安过来，平安过来。你讲没有过来？平安过来是那叫阿姨过来听下古宝门哦。哦，比较没过来听。哦，阿姨听下古宝门。没有没有，傻逼，真的。阿姨啊，不买家，我阿姨怎么呢？你那爸爸被骗了，你在这里被骗了，好吧，你骗机吧，你骗了，你骗机了，俺家有个骗来的，嘿，你看呢？你看，阿姨在谈，哎，这个包嘛，哎，阿姨，你讲对了，哎，骗包龙，我以为玩那把来说，骗包龙用不了哪里，他骗哪里了？啊，他把我打发白多嘛，我们这骗人，那骗人多没？那骗人多，哎，骗包，怕多龙。我龙我今天不会洗，我不会洗，我会洗，不会来，没有没有，阿姨在那里，哦，哎，我想搞嘛，对，阿弟，我留了看。好啊，阿姨呗，没看。哎，六块六块。哦，六呢？啊？几单不六呢？哎，不六。没六呢，我呢，六块一，六块一。错。哦，六块一，六块一。六块一，六块一。我啊。没六百八呢，没。六块六块五啊。我阿姨呗。阿姨呗，没你。没六阿姨的。阿姨呗。阿姨。我六阿德爷的呀。哎，哦。阿德爷，六六平好的。你没六百六啊？不，德爷呢？没有哎。哦，没有。我没有哎。啊，我打包给阿姨了。阿姨，哎，对呀，你有尿来吐吗？吐吗？尿来吐吗？啊，对呀，没有尿啊，呀，没有尿嘛。那对呀，尿来吐吗？你假的呀，我来背单刚没，刚没，那快点快，他尿尿八百尿给的。记来，喏，我问你，宝龙江的龙王庙，记来，喏。阿是不要，那我多记没？多记。对呀，老爷。那快了，那快的快，对呀，老爷。我说阿姨大炮。阿姨。偏个老奶奶的位，没打出来嘛，他来些。陪老爹领着大队上街边的，提包龙外外有多的，那钱龙爹们拿来，我领来多的。他们啥地方交的？提钱提爹们拿来的。到底那个你没怕没联系路吗？那么大是路线呀？爷哥，这路到底是？爷说的吗？嘿，你也跑去哪里？啊，我母娘那是接到呀，哎，这个。你出多少阿公嘛？那出多少阿公没？咱们不变了咯，来阿公嘛。不表示不敬吗？那也教你地形路，那也到点米钱呢。哎，也教你多少米呢？累了。不表示不敬路嘞？好嘞，你以前弄下来配一百到大吧？可不落去落，现在到你家嘞。那人来配一到大，那有多少？那来配一没到钱了嘞？到到啥啥路门外的面嘞，俺家的房里养兄弟嘞。你俺奶奶弄好的啥呗？是卡来着阿娘来呗？哎，我来说的。没，土路生的大房，不行的嘞。嘿，他没见过上的啦，没打住嘞，打来些嘞。啊，都他没上，没拿手里嘞上不啦，阿妹嘞，得要来变不啦，得要来变不啦，趁他来了嘞，变了变了嘞，没有被变了嘞。哦，没有了嘞，没把我们没。我打的路外，姐姐的电脑比嘛变了吧？打。你来嘛表情都怪。这当然打，没么地方出多少不？哎，这没有打倒霉。这个打阿妈伢奶奶母来了么啦？你多爱你来着？哎，打母了母里没没，打么一丢里，我打他们里有伤没？他们里啥了？说来，那我被 A A C C 啥？哎，好给没？喏，没 A 表你的，拿他，你俺俩的姑娘拿他，拿这个。没，今天我表达的，阿姨奶嘛吧，阿豆，要你，阿奶就表达，对啊，我那边的，交给你了，阿豆，阿姨奶就今天我给到了，你不转你的，别提的，我讲的，婆娘叫我男生的哦，阿奶叫婆娘往那边往那包你啦，哎，新罗啊，骗你啦，来新罗打怕，包你，我话今天婆娘，没，太慢都念念太，太慢都念念，你来念念他们啥？他干嘛呀呢？没有，不要，要他。你妈他，没打么叫呢？就那，爸妈没弄够，就那边边的，就那婆龙威，俺们那王那白龙，喏，结果的婆龙王，王那白龙的包你啦，包你，婆龙威叫你，千里把你接龙里，三年到千呢，哎嘛，西歪嘞么漏，西歪嘞么漏，啊，偏嘛婆龙给啥白得拉你家，打怕你要包米着。啊嘛，好对不啦？非如打个婆龙威讲，非如不老地路，啊。
မနေ့တနေ့ကဘောလုံးဝဲဆိုင်ပါလို့ဟုတ်ပါဘူးဘောလုံးဝဲဝန်တာပါလို့ရက်ပေါ်တည်းကဘောလုံးကြောင့်နားလဲကောင်းနဲ့ပေါင်းနေတာဘောလုံးဝဲကြောင့်နားလဲရဲ့ကောင်းနေတာအဲ့ကောင်းနေကဘယ်လိုကောင်းနေရောဟာဘယ်လိုကောင်းဖြစ်ဖြစ်ဘောဟောဘောလုံးဝဲကြောင့်နားလဲပြီးတော့အကုန်ပေါင်းနေတော့ကကိုဘာလုံးမှခမင်းစားဘောလုံးသေးတော့ထုံးမှအေးစားရတော့စကားတွေတအားများတယ်မူးတဲ့လူကလည်းစကားများတယ်စားပြီစားပြီရှင်တို့ဘောလုံးကိစ္စကိုလည်းလမ်းထိပ်မှာပဲထားခဲ့လိုက်တော့ဘောလုံးဝဲကြောင့်နေတည်ကျင်လို့အာခါရတယ်ခမင်းခမင်းမင်းမင်းရချစ်စရာကောင်းနေလူလှလူဟာရတယ်မင်းနောက်တရလာမင်းတို့တားဖားညောင်လုံးငါမကျင်တော့ဘာဖြစ်လို့လဲအဲ့မင်းတို့ဒီနေ့နိုင်ွားတာဒီနေ့နိုင်ွားတာဟိယစမ်းချက်ကောင်းွားလို့ဟိယမင်းတို့စမ်းချက်ကောင်းွားလို့နိုင်ွားတာစမ်းချက်ကောင်းွားတာဘာဖြစ်လဲအာကြီးကအာကြီးပဲစမ်းမရှင်းနေဟိုဒါစမ်းမိချက်တာမို့ငါမိအများကြီးချက်နေတဲ့လက်ရည်နော်ဟုတ်ပါပြီဒီမှာဘောဝဲရှုံးလို့ညင်တာနော်ဟုတ်လားကိုအောင်ညင်မူးနေညင်ဘောဝဲရှုံးလို့တော်လာမျောတယ်ဟဲ့လောကနော်အာကစားဖြစ်ပြင်းချင်းဒီဟေးငါကတော့ကောက်ကွယ်စောင့်ရှောင်ပြင်းချင်းဖြစ်ပါသည်အာကစားဟေးချီပန်ချက်ဒီဟေးညံမအာကစားကမာဟေးလွမ်းရပြီးဆိုရဲအဲ့ဒီစောင့်ကုန်လေးတဲ့ငါတို့စောင့်ကုန်ကြီးကျမပါရောပြီးတော့ငါတို့သားမမြောက်ပါတချင်းဆိုရင်လည်းပြီးအောင်ဆိုလိုက်ကြီးဘယ်တော့တပြက်ကြီးထားလဲဟုတ်ကူသူနားလျောက်ပြောပြကြောက်ကိုတန်တော်လာမျိုးနဲ့မန်ယူအာကြီးပြီးသွားပြီဟေးမင်းတို့အာကြီးနိုင်သွားရနော်အာကြီးနိုင်သွားအာကြီးနိုင်သွားပြီလေဒီတစ်ခါရီရရီရဟဲ့ဟဲ့လာခဲ့ရီရနဲ့ဘာကဝဲရှိတယ်လာခဲ့လားမင်းကလည်းရီရနဲ့အဲ့ကောင်သားရီရနဲ့ဘာကလည်းကြောက်ပါမင်းကလည်းသူပြတော့မှာစားလို့သွားကြသွားကြသွားကြကောင်းတယ်သွားပြန်စားပြန်အပြင်အပြင်လဲနေတာကြားပြီဆောင်းနေတယ်တော့ရောချင်းဆားပါခင်ဗျာဒါကျမပကံဟုတ်လားချင်းရလဲပကံလေးမစားနေသေးရစရီထမင်းစားတယ်အဲ့ထမင်းနေစားလေ။အော်ကလေးတွေပဲစားလေလူကတစ်ခါလေးတော့ရှိတယ်။ဟဲ့မင်းကတော့လေမင်းထမင်းစားလေဘယ်လိုတော့တော့အထမင်းစားနေတယ်လေ။ဟာထမင်းစားနေမှတော့တော့ကိုမကောင်းဘူးလား။ဟာတော့ပြီးမှစားတာစားပြီးမှတော့တော့မိမယ်မူးတော့မလဲ။ဟာလား။ဟာအဲ့ကျတော့ဝါရပေါင်းပြီးစားမှာ။အဲ့ကျတော့ငါမင်းကိုအားကိုးလို့ပဲငါမင်းထမင်းအများကြီးစားတော့မိဘလိုတော့တော့လို့ဘယ်လိုတော့တော့ငါမတင်ဘူး။ဟာချိန်ရတယ်။ဟာလား။ဟိုမှာတကယ်ချင်းနေတယ်ချင်းနေတယ်မိဘလိုလုပ်မှာလဲဒီကိစ္စမိဘလိုရှင်းမှာ။ဒီကိစ္စငါအဲ့လားသူကျောင်းဘယ်လိုလုပ်လိုက်ဘယ်လိုလုပ်မင်းအဲ့ဘဲဦးကျော်လေးကြီးလာဘဲဦးကျော်လေးကြီးလာခဲ့ငါတို့တယောက်ဂေါ်ဆယ်သွားပြုတ်လိုက်ဂေါ်ဆယ်သွားပြုတ်မင်းသားတော့ဂေါ်ဆယ်သွားပြုတ်လဲဂေါ်ဆယ်သွားပြုတ်မယ်ဂေါ်ဆယ်သွားပြုတ်မယ်အဲ့ဒါကြီးလိုက်အဲ့ဒါကြီးလိုက်ဒီကျုပ်လေးအဲ့ကျုပ်လေးဒီကျုပ်လေးမြည်လို့ရအေးအဲ့ဒါကြီးလိုက်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဂေါ်ဆယ်နဲ့ဒီကျုပ်လေးနဲ့ဆိုစင်ပြေးသွားပြီအဲ့ဒါသွားကြတော့သွားကြတော့ပကံလိုက်ပဲမားခဲ့ပါဘာလို့လဲပကံလိုက်ပဲမားခဲ့ပါအဲ့ဒါကြီးအဲ့ဒါမင်းသွားပြီတော့လဲဦးမယ်သားရဲ့အကြောင်းသွားလေးလာသွားကြဟဲ့ကောင်းလေသွားကြတယောက်မှလည်းပြောလို့ဆိုလည်းမကောင်းနိုင်လည်းမနိုင်ကဲအဲ့တော့ရှင်မကြံဒီမှာရှင်ကတော့မလုပ်ဘူးခမင်းရနေစားပြီးပါလိုက်တယ်ပြောပါအဲ့တော့ပါဖြစ်တယ်ညနေကြာလို့ရှင်ခလေးနဲ့သွားပြီးတော့ဓာတ်တိကနာသွားလိုက်အဲ့ခါပါတော့တိုင်နေတဲ့လက်ပိတ်တောက်ပြီးတော့ဘဝလေးပါခဏပါကြည့်တယ်နော်ဆင်ကိုချောနေရမယ်နော်ဆင်ချောနေမိသားစုလေးဒါလေးရှိတယ်ဟိုသားကြပြန်တော့လေအရက်အကြောင်းသိကျင်လို့တဲ့ရက်ထဲကရက်သမားပြည့်ချင်းနဲ့ပေါင်းတယ်ဟုတ်ကဲ့လေသားနဲ့ဖဲ့အေးကြပြန်တော့လေဘောလုံးအကြောင်းသိကျင်လို့တဲ့လမ်းထက်ကအလုံးမရှိအကင်မရှိဒီစိုက်ကားသမားတွေနဲ့ပေါင်းတယ်အော်စိုက်ကားသမားတွေပေါင်းလို့သာမိပါလေကောင်းနေတော့စိုက်ကားနေနေကောင်းနေကောင်းနေအဲ့တော့လေကျမကလေရှင်တို့တွေမရှိတော့နေမှာလေနောက်ယောက်ျားအကြောင်းသိအောင်လို့ရှင်တို့သားဖတ်တော့လို့မရှိတော့ကျမကနောက်ယောက်ျားအကြောင်းသိအောင်ပေါင်းကြည့်မှအကြောင်းတရားလို့ကျုပ်ကတော့ပေါင်းကြည့်လိုက်အောင်မယ်တော့အေးကောင်းတယ်အားလုံးကောင်းဟုတ်ကဲ့ပါကျွန်တော်တို့ပေါင်းကြည့်မှအကြောင်းတိဆိုတဲ့ကောင်းစဉ်မှဒုတိယအနေနဲ့ရှင်ပြန်သွားတဲ့ကြည်ချင်းတဲ့ဘွဲ့เนาะအထူးပြောစရာမလိုပါဘူးပြိတ္တဆွဲမဲ့စရာကောင်းအောင်ရှင်ပြန်သွားတာတွေ့ရပါတယ်ဟုတ်ကဲ့ပါခင်ဗျာဒီတော့ကျွန်တော်တို့ရဲ့ဟာသားဥဆုံးအစီအစဉ်ကိုအဓိကကွန်ကြီးပံ့ပိုးပေးတာကတော့လစ်ဘတ်အသေးအားစေးမှပဲဖြစ်ပါတယ်ကျမတို့ကအသေးကိုထိခိုက်ပျက်စီးနိုင်တဲ့အကြောင်းအရာမျိုးစုံနဲ့နေ့စဉ်ကြုံတွေ့နေကြရပါတယ်။စီများတော့စိုးစစ်ပါတော့မှုတ်တက်နေတော့စားစမ်းများစားသုံးခြင်းအရက်ဘီယာတောက်ခြင်းနဲ့အသေးရောင်အတဘွားဘီပိုးစီပိုးတို့ကြောင့်အသေးကိုထိခိုက်ပျက်စီးနိုင်ပါတယ်။အဲဒါကြောင့်ကျွန်တော်တို့အဲ့ဒါတွေကိုကြိုတင်ကာကွယ်ဖို့လိုသလိုအသေးအစီဖုံးခြင်းအသေးချောက်ခြင်းအသေးကင်ဆာကကာကွယ်ဖို့အတွက်အသေးကိုလည်းကြိုတင်အပြည့်ထားဖို့လိုပါတယ်ခင်ဗျာ။လျှက်ကအသေးအတွက်အထူးကောင်းမွန်တဲ့တဘာဝဆေးဘက်ဝင်အပင်ရှင်မျိုးနဲ့ပေါင်းဆက်ဖွဲ့စည်းထားတဲ့အသေးအားစေးဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါဒါကြောင့်မလို့လည်းအသေးကိုထိကိုက်ပျက်စီးစေတဲ့အကြောင်းအရာတွေကိုနေ့စဉ်ကြုံတွေ့နေရပါပဲ။အသေးအတွက်မဆိုးရပါနဲ့။ Live at အသေးအားစေး
ကျမတို့ဟာအသည်ကိုပျက်စီးစေနိုင်တဲ့အကြောင်းအရာများစွာနဲ့နေ့စဉ်ကြုံတွေ့နေကြရပါတယ်။အဆီများသောစိုးစေးပါသောမှုတက်နေသောအစာအစာများစားသုံးခြင်း၊အရက်ဘီယာတောက်ခြင်းနဲ့အသည်ရောင်သဝါ၊ဘီပိုး၊စီပိုးတို့ဟာအသည်ကိုထိခိုက်ပျက်စီးစေနိုင်တဲ့အတွေ့ကြိုတင်ကာကွယ်ရှောင်ရှားထားကြဖို့လိုအပ်ပါတယ်။ Liver ဟာအသည်အတွက်တင့်တော်တဲ့သဘာဝဆေးဘက်ဝင်အပင်ရှင်မျိုးနဲ့ပေါင်းစပ်ဖွဲ့စည်းထားတဲ့အသည်အားစေဖြစ်ပါတယ်။အသည်အတွက်ဆိုရင် Liver အသည်အားစေ